အားလုံးပဲမင်္ဂလာပါဗျာ Magic Exam တွေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ပြောပြခြင်းတဲ့သင်ခန်းစာက Pave of Table နဲ့ပတ်သက်တဲ့သင်ခန်းစာနံပါတ်5ဖြစ်ပါတယ်အဲ့တော့ Pave of Table မှာကျွန်တော်တို့ filter button တွေတက်တဲ့အကြောင်းနဲ့ slicer တွေတက်တဲ့အကြောင်းပြောပြပေးမှာပါ filter button နဲ့ slicer ကကြတော့အချက်အလက်တွေကိုရှာဖွေတဲ့အခါမှာလွယ်လွယ်ကူကူရှာဖွေနိုင်အောင်အသုံးပြုတဲ့ကျွန်တော်တို့ feature တစ်ခုဖြစ်ပါတယ်ကောင်းပါပြီအဲ့တော့ဒီသင်ခန်းစာလေးမစတင်ခင်မှာကျွန်တော် YouTube channel လေးကိုလည်း subscribe လုပ်ထားပေးကြပါဦးကျွန်တော်ပြောတာလေးကိုကြိုက်နှစ်သက်တယ်ဆိုရင်လည်း like share လေးလုပ်ပြီးတော့မျှဝေသွားနိုင်ပါတယ် Pave of Table နဲ့ပတ်သက်တဲ့ slicer တက်ဆင်ခြင်းနဲ့ filter button တက်ဆင်ခြင်းကိုအသေးစိတ်ရှင်းပြပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ video file ကအချိန်နည်းငယ်ကြာကောင်းကြာနိုင်ပါတယ်တောင်းဆိုချင်တာကတော့ကျွန်တော်နဲ့အတူတူအဆုံးထိလိုက်ပါလေ့လာပေးဖို့တောင်းဆိုချင်ပါတယ်ကဲအားလုံးပဲသင်ခန်းစာစလိုက်အောင်နော်အဲ့တော့ကျွန်တော်တို့က Pave of Table မှာ filter button တက်ဆင်ခြင်းနဲ့ဆိုရင်ကျွန်တော်အခု Pave of Table အသစ်တစ်ခုဖန်တီးပါမယ်အဲ့ဒီ Pave of Table အသစ်ကအချက်လက်များဆိုတဲ့စာရွက်မှာရှိပါတယ်အဲ့တော့အဲ့ဒီအချက်လက်များဆိုတဲ့စာရွက်ကိုကျွန်တော် click တစ်ချက်ပေးလိုက်မယ်ပြီးတော့တဲ့ပြိုင်နဲ့ control up arrow key နှိပ်လိုက်ပါပေါ်ဆုံးကိုပြန်ရောက်သွားပါလိမ့်မယ်အောက်ပြီးကျွန်တော် Pave of Table ဆွဲချင်တာဖြစ်တဲ့အတွက် Alter and VT sorry เนาะကျွန်တော်မှာဒါဖြစ်နေတော့เนาะAlter and VT အောက်ပြီးအဲ့တော့လက်ရှိ Pave of Table ကိုကျွန်တော်က existing worksheet မှာပဲဆွဲမှာဖြစ်ပါတယ်အဲ့တော့ existing worksheet ကိုရွေးချင်တဲ့အတွက်ကြောင့်ကျွန်တော်ဒီသင်ခန်းစာနံပါတ်5ကိုသွားမယ် sorry ဗျာဒီနေရာမှာကျွန်တော် select ပြန်မှတ်ရအောင်မယ် database ကိုကျွန်တော်မပြောင်းလိုက်လို့เนาะအဲ့တော့ဒီဘက်ကိုပြန်သွားမယ်ချက်လက်ကိုပြီးသွားရင်ကျွန်တော်ဒါလေးကိုဖြတ်လိုက်မယ်เนาะ select မှတ်ဖြတ်လိုက်ပါcontrol shift right ရဲ့လို့ control shift down ရဲ့လို့เนาะ control backspace ဒီနေရာမှာ error တက်သွားတယ်ညောနော်အစားနေပြန်လုပ်ကြည့်အောင်ကျွန်တော်တို့เนาะအဲ့တော့ order and vt ပါပြီပြီးတော့ကျွန်တော် existing worksheet ကိုရွေးမယ်ရွေးပြီးသွားတဲ့အခါမှာသင်ခန်းစာနံပါတ်5ကိုပြန်လာမယ်လာပြီးသွားတဲ့အခါမှာကျွန်တော်ဒီနေရာမှာ click တစ်ချက်ပေးပြီးတော့ okay နှိပ်လိုက်မယ်ဒါဆိုရင် Pave of Table ဆွဲစီဖို့အတွက် box ကျလာတာကိုတွေ့ရပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်ကအခုเนาะအခု data တွေကို row area တွေထည့်မယ်နောက်တစ်ခုကဒီရောင်းအားတွေကိုကျွန်တော် value area တွေထည့်မယ်။အောက်ပြီအဲ့တော့ကျွန်တော်ကဒီနေရာမှာ filter ခောက်ကြည့်နိုင်ပါတယ်။တကယ်လို့ကျွန်တော်တို့ကဒီနေရာမှာ click တစ်ချက်ပေးလိုက်တာတဲ့တပြိုင်နက်အခုfilter button တွေ့ရပြီ။ဒီ filter button ထဲမှာကိုကြည့်ကျင်တဲ့ချက်လက်ကိုကြည့်နိုင်တယ်။ဥပမာဆိုကြပါစို့ကျွန်တော်ကအခုအရှေ့ပိုင်းကိုပဲကျွန်တော်ကြည့်ကျင်နေဆိုရင် select all ကို click ပေးပြီးတော့ဖြုတ်လိုက်ပါ။ဖြုတ်ပြီးတော့ရင် east ကိုရွေးလိုက်ပါ။ရွေးပြီးတော့ရင် okay နှိပ်ပါ။ okay နဲ့ဒါ east နဲ့ပတ်သက်တဲ့အချက်လက်တစ်ခုပဲတွေ့ရပါလိမ့်မယ်တကယ်လို့ကျွန်တော်က east နဲ့ west နဲ့ကိုကြည့်ကျင်နေဆိုရင် filter button လေးကို click ပေးပြီးတော့ west ကိုပြန်နှိပ်ပါပြီးရင် okay နှိပ်ပါဒါဆို east နဲ့ west နဲ့နှစ်ခုကိုပဲ Pave of Table ကပြောပြပေးပါလိမ့်မယ်ကောင်းပြီဒါဆိုရင်ကျွန်တော်အကုန်လုံးကိုပြန်မြင်ကျင်တော့ filter button click မယ် click ပြီးတော့ clear filter from data ကိုရွေးလိုက်မယ်ဒါဆိုရင်အားလုံးကိုပြန်မြင်ရပါပြီအဲ့တော့ဒီလိုကြည့်တဲ့စနစ်ကကိုယ့်အတွက်စိတ်ရှုပ်ထွေးစေပေါ့နော်ဒီ filter button လေးကတိတိလေး filter tool လေးကအဲ့ဒီမှာသွားပြီးတော့ click နေရတာဒါဆိုရင်ကျွန်တော်တို့ကနောက်ထပ်တခြားနည်းသုံးနိုင်ပါသေးတယ်ဥပမာကျွန်တော်ကကုံစီအယောင်ကိုယ်စလဲအလိုက်ပေါ့နော်အယောင်ကိုယ်စလဲလိုက်ကြည့်နေတယ်ဒီအယောင်ကိုယ်စလဲကို filter ဆိုတဲ့ icon နဲ့ကိုထည့်ထားလိုက်ပါအဲ့တော့ကျွန်တော်ပြောပြချင်တာပါလဲဆိုတော့ Pave of Table ဆွဲခဲ့မယ်ဆိုရင်เนาะအဲ့ဒီဆွဲတဲ့ worksheet မှာအပေါ်မှာ row 2ကြောင်းလောက်အလွတ်ထားခဲ့ပေးပါအားကြောင့်လဲဆိုတော့တခါကျွန်တော်တို့ဒီ filter button ကိုသုံးလိုက်တာနဲ့တပြိုင်နက်ဒီ Pave of Table ရဲ့အပေါ်မှာသူကပေါ်ပြပေးတယ်အဲ့တော့ပေါ်ပြပြီးတော့ဒီမှာ row 2ကြောင်းလိုတယ်တကယ်လို့ဒါကျွန်တော်တို့ကဒီအပေါ်မှာ row 2ကြောင်းမချန်ထားခဲ့ပဲနဲ့ဆွဲမယ်ဆိုရင် filter button တက်တဲ့အခါမှာ error ဖြစ်နိုင်ပါတယ်ဒါကတော့သတိထားမယ့်အချက်တစ်ခုပါအဲ့တော့ကျွန်တော်ကဒီနေရာမှာအယောင်ကိုယ်စလဲအလိုက်ပေါ့နော်ကျွန်တော်ကြည့်ကျင်နေဆိုရင် click ပေးလိုက်မယ် click ပေးလိုက်တဲ့အခါမှာဥပမာဘားတင်ကိုကြည့်ကျင်ရင်ကျွန်တော်ဘားတင်ကိုဆက်လက်မှတ်မယ်မှတ်ပြီးသွားတာနဲ့တပြိုင်နက် okay နှိပ်မယ်ဒါဆိုရင်ဒီ filter button မှာကဒါဘားတင်ကအရှေ့ပိုင်းကိုရောင်းထားတာ481ချက်ပို့မြောက်ပိုင်းကိုရောင်းထားတာ484ချက်ပို့စသဖြင့်ဒီနေရာမှာရှိနေတဲ့ကိန်းဂဏန်းတွေဒီဘားတင်နဲ့ဆိုင်တဲ့ချက်လက်တွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကအခုဒီနေရာမှာ filter button click ပေးလိုက်ပြီဆိုကြပါစို့ကျွန်တော်ကဘားတင်နဲ့ချမ်းနဲ့2ယောက်ပေါင်းကိုကြည့်ကျင်နေဆိုရင်ဒီနေရာမှာအဆင်မပြေတော့ပါဘူးเนาะအဲ့တော့ဘာလုပ်ပြရမလဲဆိုတော့ခေါဒီအောက်ခြေမှာကျွန်တော်တို့ multiple selected item ဆိုတဲ့ခလုတ်ကလေးပါဝင်ပါတယ်အဲ့ဒီ selected multiple item ဆိုတဲ့ခလုတ်ကလေးကိုမှန်ချစ်ပေးရမှာပါ
အဲ့တော့ကျွန်တော်ဒီခလုတ်ကလေးကိုအမှန်ချစ်ပေးလိုက်တာနဲ့တပြိုင်နက်ဒီရှေ့မှာ chat box တွေပေါ်လာပြီအဲ့ဒီမှာမှကိုကဘားတင်နဲ့ချမ်းချမ်းတဲ့ကိုကြည့်ကျင်တယ်ဆိုရင်ဒါဘားတင်ကိုအမှန်ချစ်ပေးပြီးသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ချမ်းချမ်းကို click ပေးပြီးတော့အမှန်ချစ်ပေးလိုက်ပါပြီးသွားရင်တော့ကျွန်တော် okay နှိပ်ရမှာဖြစ်တယ်အဲ့ဒီလို okay နှိပ်လိုက်တာနဲ့ဒီနေရာမှာရှိနေတဲ့ဘားတင်နဲ့ချမ်းချမ်းနှစ်ယောက်ပေါင်းစာကိန်းဂဏန်းတွေကိုသူ့ data အလိုက်ပေါ်ပြပေးမှာဖြစ်ပါတယ်။ကောင်းပြီအားလုံးကိုပြန်မြင်ခြင်းနဲ့ဆိုရင်တော့ click ချက်ပေးလိုက်မယ်။ပေးပြီးသွားရင်ကျွန်တော်တို့ all ကိုနှိပ်လိုက်မယ်။ပြီးသွားရင်တော့ okay နှိပ်လိုက်မယ်။ဒါဆိုရင်တော့အကုန်လုံးအတွက် report တွေပဲပြန်ပြီးတော့ကြာလာမှာပါ။ကောင်းပြီ။ဒါဆိုရင်ဒီစနစ်နှစ်ခုလုံးဒီခလုတ်ကတိတ်ပြီးတော့သေးတဲ့အတွက်ကြောင့်မလို့အဆင်မပြေပါဘူး။နော်။အဲ့တော့ထင်ထင်ရှားရှားပေါ့နော်ကောင်းကောင်းဟိုကြီးကြီးမားမားကြည့်ကျင်တယ်ဆိုရင်ကျွန်တော်တို့ကဒီ filter ဆိုတဲ့ command button ကအဆင်မပြေတဲ့အတွက်ကြောင့်မို့လို့ slicer ဆိုတဲ့ command button ကိုသုံးပြီးတော့ကြည့်နိုင်ပါတယ်အဲ့တော့ slicer အကြောင်းကိုမပြောခင်မှာ filter ရဲ့အားသာချက်လေးတစ်ခုကိုကျွန်တော်ပြောပြပေးခြင်းနဲ့ filter button ရဲ့အားသာချက်ကဘာလဲဆိုတော့ဟောဒီ filter button ထဲမှာထည့်ထားတဲ့အချက်လက်တွေကိုစာရွက်တစ်ရွက်ချင်းစီတိုင်းမှာကျွန်တော် print စရင်ပြန်ခွဲထုတ်လို့ရပါတယ်เนาะအဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်အရင်ဆုံးကြည့်အောင်တကယ်လို့ဒီမှာ filter button ကိုကျွန်တော်သွားပြီးတော့ click ကြည့်လိုက်တယ်ဒီ filter button ထဲမှာအယောင်ကိုယ်စားလှယ်9ယောက်ရဲ့နာမည်တွေ့ရတယ်ဒါဆိုရင်ကျွန်တော်ကဘာတင်ဆိုတဲ့အယောင်ကိုယ်စားလှယ်အတွက်တီးခြားစရင်တစ်ခုပေါ့စာရွက်တစ်ခုเนาะချမ်းချမ်းအတွက်တီးခြားစာရွက်တစ်ခုဒီလိုထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ကကိုထုတ်ချင်တာကို filter button နဲ့ထည့်လိုက်ပါထည့်ပြီးသွားရင် pivot table analysis step ထဲကိုသွားလိုက်ပါအဲ့ဒီ analysis step ထဲရောက်သွားတဲ့တပြိုင်နက်ကျွန်တော်တို့ဒီ pivot table မှာ option ဆိုတဲ့စကားလုံးလေးရှိပါတယ်အဲ့ဒီဘေးက drop down arrow လေးကိုနှိပ်လိုက်ပါနော်နှိပ်လိုက်တဲ့အခါမှာအခု show report filter pages ဆိုတဲ့ခလုတ်ကလေးတွေ့ရပါလိမ့်မယ်ဒီခလုတ်ကလေးကဘာကြောင့်မီးလင်းနေတာလဲဆိုတော့ကျွန်တော်ဒီအယောင်ကိုယ်စားလှယ်တွေကို filter ထဲထည့်ထားလို့ဒါဒီခလုတ်က activate ဖြစ်နေတာပါအခုကျွန်တော်အခုဒီတစ်ချိန်မှာเนาะဒီအယောင်ကိုယ်စားလှယ်ကိုဆွဲထုတ်လိုက်မယ်ပေါ့နော်ဆွဲထုတ်လိုက်ပြီးတော့ဒီမှာသွားကြည့်မယ်ကြည့်လိုက်ရင်ဒီမှာ show report filter pages ဆိုတဲ့စကားလုံးဒီ filter ထဲမှာဘာမှမရှိတဲ့အတွက်ကြောင့်မလို့နီးမိန်နေတာတွေ့ရပါတယ်နော်အဲ့တော့ကျွန်တော်ကအခု filter ထုတ်ချင်တာဖြစ်တယ်ဒါကြောင့်မလို့အယောင်ကိုယ်စားလှယ်တွေကို filter area ထဲထည့်ပြီးသွားတဲ့အခါကျရင်ဒီနေရာမှာ click ပေးလိုက်ပြီးသွားရင် show report filter pages ကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာအယောင်ကိုယ်စားလှယ်တဦးချင်းစီကိုစရင်တစ်ခုချင်းစီသူကခွဲထုတ်ပေးမှာဖြစ်တယ်အဲ့တော့ဒီနေရာမှာ okay နှိပ်လိုက်ပါနှိပ်လိုက်တဲ့အခါမှာအခုဒီမှာကြည့်ဘာတင်အတွက်ကဒါတစ်ခုစာရွက်တစ်ခုပေါ့အခုဒီစရင်ဒီဒါဘာတင်နဲ့သက်ဆိုင်တဲ့စရင်တစ်ခုဖြစ်တယ်သူ့ကို worksheet တစ်ခုအနေနဲ့သူကထုတ်ပေးတယ်ကျွန်တော်ဖြတ်လိုက်မယ်နော် right click delete နော်ချမ်းချမ်းအတွက်လည်းဒါချမ်းချမ်းဆိုတဲ့ worksheet ကိုသွားကြည့်ရင်ချမ်းချမ်းအတွက်လည်းဒါကျွန်တော်တို့ဒီဇယားကွက်ဒီချမ်းချမ်းနဲ့သက်ဆိုင်တဲ့အချက်လက်တွေဖြစ်ပါတယ်အဲ့တော့အခုကျွန်တော်ဒါတွေကိုအကုန်လုံးเนาะဟိုချမ်းချမ်းကနေပြီးတော့မျိုးကြီးအထိအကုန်လုံးကို worksheet တွေကိုဖြတ်ချင်တော့ကျွန်တော် control key ကိုဖိပြီးတော့ click တစ်ချက်စီလိုက်ပေးပါ click အားလုံးဒါမီးလင်းသွားပြီပြီးရင် right click နှိပ်လိုက်ပါနှိပ်ပြီးသွားရင် delete ကိုရွေးပါเนาะဟို delete ကိုရွေးလိုက်မယ်เนาะရွေးလိုက်ပြီးသွားရင်သူကအားလုံးကိုဖြတ်မှာလားတဲ့ delete နှိပ်လိုက်ပြီးအားလုံးပြတ်သွားပါပြီအဲ့တော့ဒီ report filter pages ဒီအခုလိုမျိုးတစ်ခုတည်းမဟုတ်ဘဲနဲ့ကျွန်တော်တို့ထပ်ပြီးတော့ကြည့်လို့ရပါသေးတယ်တကယ်လို့ကျွန်တော်ကုန်းစီအမည်တွေကို report filter တွေကိုထည့်လိုက်မယ်ဆိုရင်နောက်တစ်ခုပေါ်လာပါမယ်ဒါဆိုရင်တော့ကျွန်တော်ဆိုကြပါစို့ဒီနေရာမှာကျွန်တော်ကအခု select all ဖြုတ်မယ်ပြီးရင် burden ကိုရွေးမယ်ပေါ့เนาะ burden ကိုရွေးမယ်ပြီးနှိပ်မယ်ဒါဆိုရင်ဒါ burden နဲ့သက်ဆိုင်တဲ့အချက်လက်အဲ့ထဲမှာမှကျွန်တော် burden နဲ့ပတ်သက်တဲ့ camera ကိုရွေးမယ်နော်ဒါလေးကို camera ကိုရွေးမယ်ဒါဆိုရင်ကျွန်တော်တို့သူ့ရဲ့ဆိုလိုတဲ့တဲတွေကဘာတင်ဆိုတဲ့အယောင်ကိုယ်စားလှယ်ကကင်မရာဆိုတဲ့ကုန်ပစ္စည်းကို data အလိုက်မှာအကျဉ်းအရေအတွက်ဒီလောက်ရောင်းထားပါတယ်လို့ပြောပြရပါတယ်ဒါတော့ report filter pages ရဲ့အလုပ်လုပ်ပုံဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကဒီ report filter ကိုမသုံးရတာခလုတ်တွေကသေးတယ်เนาะအထူးသဖြင့် manager level တွေလူကြီးပိုင်းတွေဆိုရင်ဒီခလုတ်တွေကိုသွားနှိပ်ဖို့ကမျက်လုံးကတော်တော်ကြည့်ရတာပေါ့အဲ့ဒီခါကျတော့ကျွန်တော်တို့ဒီ slicer ဆိုတဲ့ command icon ကိုလည်းသုံးနိုင်ပါတယ်ကျွန်တော်က slicer သုံးချင်တယ်ဆိုရင်အရင်ဆုံးကျွန်တော်တို့ဒီ pivot table analysis step တွေကိုသွားမယ်အဲ့ဒီထဲမှာမှ insert slicer ဆိုတဲ့ command icon ရှိပါတယ်အဲ့ဒီ insert slicer ဆိုတဲ့ command icon ကိုနှိပ်လိုက်ပါ
နှိမ့်လိုက်တဲ့အခါမှာဒီဘက်နော် value feed ထဲမှာပါဝင်တဲ့ခေါင်းစဉ်တွေအကုန်လုံးကိုဒီနေရာမှာတွေ့ရမှာပါအဲ့ဒီထဲမှာကိုကဘယ်သူ့ကို slicer တက်ချင်တာတော့ဟိုမှာအယောင်ကိုယ်စားလှယ်ကို slicer တက်ချင်အယောင်ကိုယ်စားလှယ်ကိုကလစ်တစ်ချက်ပေးလိုက်ပါပြီးတော့အနေနဲ့ပြိုင်နဲ့ okay နှိပ်ပါ okay နှိပ်လိုက်ရင်အခု slicer ကျလာပါပြီသူကတော့300တာပို့ပြီးတော့မှလွယ်ကူပါတယ်တကယ်လို့ကျွန်တော်တို့ကအခုလို slicer လေးကျလာရင် slicer လေးကိုအခုလိုမျိုးနေရာရွှေ့လို့ရတယ်နော် slicer ရဲ့အကြီးအသေးကိုအခုလိုမျိုးခွဲထုတ်လို့ရတယ်ဟုတ်နော်အဲ့တော့ဒီ slicer ကဘာထူးကြလဲပေါ့ဥပမာကျွန်တော်ကဘားတင်ကိုကြည့်ကျင်တယ်ချမ်းချမ်းကိုကြည့်ကျင်တယ်ဒါချမ်းချမ်းပြောင်းလိုက်ပြောင်းလိုက်ရင်ဒီနေရာမှာအကုန်လုံးချမ်းချမ်းနဲ့သက်ဆိုင်တဲ့ဟာတွေတွေ့ရလိမ့်မယ်ကောင်းကောင်းကိုလိုချင်တယ်ဆိုရင်ကောင်းကောင်းပြောင်းလိုက်ကောင်းကောင်းနဲ့သက်ဆိုင်တဲ့ဟာတွေတွေ့ရလိမ့်မယ်အကုန်လုံးကိုပြန်မြင်ကျင်တယ်ဆိုရင်တော့ဒီက filter clear filter button လေးကိုကလေးတစ်ချက်ပေးလိုက်ပါပေးလိုက်တာနဲ့တပြိုင်နက်အကုန်လုံးကိုပြန်ပြီးတော့မြင်ရမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီနောက်တစ်ချိန် slicer ပြန်ပြီးတော့တက်မယ်ပေါ့ slicer တက်ချင်တော့နောက် pivot table analysis တက်ထဲကိုသွားရမယ်အဲ့ဒီ pivot table analysis တက်ထဲမှာ slicer ဆိုတဲ့ icon လေးရှိတယ်အဲ့တော့အဲ့ဒီ slicer ဆိုတဲ့ icon လေးကိုကလစ်ချက်ပေးလိုက်ပါပေးလိုက်တဲ့အခါမှာကျွန်တော်အခုလိုတွေ့ရပြီတွေ့ရတဲ့အခါမှာကုံစီအမည်တွေကိုကျွန်တော် slicer တက်မယ်ပြီးရင် okay နှိပ်လိုက်မယ်ပေါ့ okay နှိပ်လိုက်တာနဲ့တပြိုင်နက်ကုံစီအမည်တွေဒီအခု slicer box ထဲမှာကြာလာတာကိုတွေ့ရပါလိမ့်မယ်အောက်ပြီအဲ့တော့ကျွန်တော်ကအခု clear out နှိပ်လိုက်တဲ့အခါမှာဘောလုံးဒါ slicer ဖြစ်သွားပြီအဲ့တော့ဒီ filter button မှာကြည့်မဲ့အစားဒီမှာလိုက်ပြီးတော့ click ပေးကြည့်တာကနော်ဟိုအတွက်အဆင်ပြေစေပါတယ်အဲ့တော့ဒီနေရာမှာတစ်ခုလေးပြောပြချင်တာရှိတယ်ဘာလဲဆိုတော့ကိုကဘားတင်နဲ့၄မြူနဲ့ကိုကြည့်ချင်တယ်ဆိုရင်ဘားတင်ကို click ချက်ပေးလိုက်ပါပြီးတော့ရင် control key ကိုပြီးတာပြီးတော့၄မြူ click ချက်ပေးပါဒါဆိုရင်ဒီမှာရှိနေတာဒီဘားတင်နဲ့၄မြူနဲ့ဖြစ်ပါတယ်ဥပမာကျွန်တော် copier နဲ့ tablet ကိုကြည့်ချင်တယ်ဆိုရင် copier ကို click ချက်ပေးပါပြီးတော့ရင် control key ကိုပြီးတာပြီးတော့ tablet ကို click ချက်ပေးပါဒါဆိုရင်ကျွန်တော်တို့ပြင်လွှတ်လိုက်ပေါ့နော်ဒါဆိုရင်အဲ့ဒီလိုမျိုးကျွန်တော်တို့ကြည့်လို့ရပါတယ်တကယ်လို့အကုန်လုံးပြန်ပြင်နေဆိုရင် clear filter ပြန်လုပ်လိုက်ပါအဲ့တော့ slicer ကနောက်ပို့ပြီးတော့ဒီ filter လုပ်တဲ့အခါမှာအဆင်ပြေပါတယ်အခုနောက်ပိုင်း2022ခုနှစ်နောက်ပိုင်း slicer တွေသုံးလာတာများတယ် data analysis သမားတွေသုံးကြတဲ့ tools တွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ pivot table နဲ့ dashboard ဆွဲနေတဲ့သူတွေကအခုကျွန်တော်ပြောပြတဲ့ slicer တွေကိုဆွဲနိုင်ပါတယ်ကောင်းပြီဒါဆိုရင်ကျွန်တော်ကအခုဒီ slicer ကို click လိုက်တာနဲ့တပြိုင်တည်း slicer ဆိုတဲ့ tab လေးကြာလာပါတယ်အဲ့ဒီ tab ထဲမှာ slicer နဲ့ပတ်သက်တဲ့အချက်လက်တွေအကုန်လုံးကိုပြင်ဆင်ဖို့အတွက် cloud တွေပေးထားပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာslicer ရဲ့အရောင်ပြောင်းကျင်တယ်ဆိုရင်ဒီ style box တွေကနေပြောင်းနိုင်တယ်ဒီမှာ click ပေးပြီးတော့ကျွန်တော်တို့ပြောင်းနိုင်ပါတယ်နော်နောက်တစ်ခုကကြတော့ဒီ slicer ကို click ပေးလိုက်ပြီးတော့ဒီ slicer မှာရှိနေတဲ့ column တွေခွဲနိုင်ပါတယ်ဒါဒီကျွန်တော်တစ် column နဲ့သုံးထားတာဖြစ်ပါတယ်တကယ်လို့ကျွန်တော်က2 column ခွဲချင်တယ်ဆိုရင်ဒီ column ဆိုတဲ့နေရာမှာ2လို့ရိုက်ထည့်ရမှာပါအဲ့တော့ဒီနေရာမှာ click ပေးပြီးတော့ကျွန်တော်နံပါတ်2လို့ရိုက်ထည့်လိုက်မယ်ပြီးရင် tab ခုံမယ်ပေါ့ tab ခုံရင် slicer ဒီခုလိုမျိုး column 2ခုခွဲသွားပြီးတော့ကြည့်ရတာလှသွားပါပြီဟုတ်နော်အဲ့တော့ slicer ကအခုလိုမျိုးပုံစံမျိုးသုံးလို့ရတယ်အဲ့တော့သူတို့ကဒါအုပ်စုတစ်ခုပဲဖြစ်တယ် slicer ရဲ့ filter button ရဲ့ကအုပ်စုတစ်ခုပါသူတို့ဒီ filter လုပ်တဲ့အခါမှာအသုံးပြုတာဖြစ်ပါတယ်ဟောင်းပါပြီကျွန်တော်ရှင်းပြခြင်းတဲ့ slicer နဲ့ filter button အသုံးကတော့ဒီလောက်ပါပဲအားလုံးပဲကျွန်တော်ဗီဒီယိုဖိုင်တွေကိုအချိန်ကုန်ခံပြီးတော့လေ့လာပေးတာကျေးဇူးတင်ပါတယ်အလုပ်ကိုင်းတွေအဆင်ပြေကြပါစေနောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြမယ်နော်